အားလုံးမင်္ဂလာပါဒီနေ့ကကျွန်တော် Fall Winter 2023ဒီ Supreme နဲ့ Nike SB Dunk လို့ထုတ်ထားတဲ့ Rammellzee ဖက်နှက်ကြောင်းလေးကိုကျွန်တော်ပြောမှာဖြစ်ပါတယ် Rammellzee ကသူက1980လောက်တည်းက visual artwork ဖန်တီးမှုတွေပကြီးတွေနဲ့ဒီ performance တွေပေါ့နော်အဲ့ဒါတွေမှာသူ iconic ဖြစ်ခဲ့တဲ့ New York က legendary artist တယောက်ဖြစ်တယ်ပြီးတော့သူက musician တယောက်ဖြစ်တယ်လို့ philosopher တယောက်လည်းဖြစ်ပါတယ်ဆိုတော့အဓိကသူ့ရဲ့ဒီ Gothic futurism artwork ဖန်တီးမှုတွေကပို့ပြီးတော့လူသိများခဲ့ပြီးတော့ဒီဖက်နှက်မှာလည်းအဲ့ဒီ award တွေထည့်ထားပါတော့เนาะအဲ့ဒါပြင်သူကဒီ Supreme နဲ့ collab လုပ်တဲ့ artist တွေထဲမှာမှပထမဆုံး artist တယောက်လည်းဖြစ်တယ် Supreme စပြီးတော့တီထောင်တဲ့1994ခုနှစ်မှာတည်းကဒီ Rammellzee နဲ့ပထမဆုံး collab တွေလုပ်ခဲ့တာပေါ့เนาะ SS20 မှာလည်း Rammellzee နဲ့ Supreme နဲ့ collaboration တွေလုပ်ခဲ့ပါတယ်အခုဒါကတော့နောက်ဆုံးအချိန် collaboration ပေါ့เนาะဆိုတော့ဒီကောင်ကတော့ဒါကျွန်တော်တို့ Rammellzee Supreme Nike SB Dunk လို့ဖက်နှက်ဖြစ်ပါတယ်ဆိုတော့ဒီကောင်ကကျွန်တော်တို့ဒီဂျပန်မှာပေါ့နော်6လပိုင်း2ရက်နေ့မှာဒါထွက်ခဲ့တဲ့ဖက်နှက်ပေါ့နော် week 2ပေါ့နော် week 2မှာဒါထွက်ခဲ့တဲ့ဖက်နှက်ဖြစ်ပါတယ်ဒီဖက်နှက်ထွက်တော့ကြတော့ကျွန်တော်တို့ဒါသွားပြီးတန်းစီတဲ့အချိန်မှာမနက်9နာရီဝန်းကျင်လောက်မှာဒါကျွန်တော်ရောက်သွားတယ်ပေါ့နော်9နာရီဝန်းကျင်လောက်မှာရောက်သွားတဲ့အချိန်မှာတော့မှအရှိမလူက1000ကျော်ဝန်းကျင်လောက်ရှိနေပါတယ်Supreme Week 2ရဲ့ဒါ SB Dunk ကိုလာပြီးတော့တန်းစီနေကြတာဖြစ်ပါတယ်လူတန်းကတော့ Omote Santona Pura နားထိရောက်နေပါပြီဒါတော့တန်းစီနေကြတဲ့လူတန်းဖြစ်ပါတယ်အခုကဒါမနက်9နာရီ15ပေါ့နော်အဲ့ဒီနေ့မှာဒါတန်းစီရဲ့လူတွေကဒီတိုကျိုမှာဆိုလို့ရှိရင် Shibuya ရဲ့ Harajuku ရဲ့ပေါ့နော်အဲ့ဒီနှစ်ခုလုံးမှာဒါလူ1000ကျော်တယ်လို့ကျွန်တော်သိရပါတယ် Osaka ဘက်မှာလည်းလူ1000ကျော်တယ်ပေါ့နော်ဆိုတော့အဲ့ဒီနေမှာကဒီဖက်နှက်ဝယ်တာကကျွန်တော်တို့နည်းနည်းခတ်သွားတယ်ဘယ်လိုလဲဆိုတော့ဒီ Supreme မှာတန်းစီတဲ့ပုံတွေတိုင်းကျွန်တော်နံပါတ်ယူတယ်နံပါတ်ယူပြီးတော့ကျွန်တော်တို့ဒီနံပါတ်ထွက်လာတဲ့ဟာကိုစောင့်နေပေါ့နော်သူနံပါတ်ထွက်လာတဲ့အချိန်မှာလူကအရန်များတဲ့အတွက်ဒီ server down သွားတယ်ပေါ့နော် server down သွားတော့ကျွန်တော်တို့ဝယ်လို့မရဘူးဖြစ်နေတာပေါ့အဲ့ဒီနေမှာကျွန်တော်တို့ဒီညနေ4နာရီလောက်မှာဒီဖက်နှက်ကိုဝယ်လို့ရခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီနေမှာကကျွန်တော်တို့ဝယ်ဖို့ draw လေးခက်ခဲ့တယ်ဂျပန်မှာလည်းဒီဖက်နှက်ကလူကြိုက်တော်လေးများတဲ့ဖက်နှက်ဖြစ်ပါတယ်။ Okay ကျွန်တော်ဖက်နှက်ကိုတစ်ချက်ကြည့်ပါမယ်။ဒါကတော့သူ့ရဲ့ဖက်နှက် box ပါ။သူ့ဖက်နှက် box ပါနော်။ Okay ဒါတော့သူ့ရဲ့ဖက်နှက်ဖြစ်ပါတယ်။ဒါကတော့ကျွန်တော် Rammellzee award တွေထည့်ထားတဲ့ Nike SB Dunk လို့ဖက်နှက်ဖြစ်ပါတယ်ဆိုတော့ဒီကောင်ကဒီ lace ဟိုတာလေးတွေ lace chain ထားတာလေးတွေပါမယ်SB ဖြစ်တဲ့အတွက်သူကရှားအထူပေါ့နော် SB ဖြစ်တဲ့အတွက်သူကရှားအထူပါမယ်အောက်ကတော့သူကဒီ gum sole ထည့်ထားတယ် lace ကသူက2မျိုးပါတယ်ဖြူပါမယ်ဒါတော့အမဲပါမယ်ပေါ့နော်နောက်တစ်ခုသူ့ရဲ့ဒီ lace ကျိုးလေးတွေမှာ wall famous ဆိုတဲ့စာသားလေးတွေထည့်ပေးထားပါတော့သူ့ရဲ့ဒီ lace ကျိုးလေးတွေမှာ wall famous ဆိုတဲ့စာသားလေးတွေကိုထည့်ပေးထားတယ်နောက်တစ်ခုသူ့ရဲ့ insole ကကြတော့ကျွန်တော်ဒီ insole မှာကြတော့ insole မှာတော့သူက Supreme branding ပါမယ် Nike SB branding ပါမယ်အောက်မှာကဒါ2023 Rammellzee ဆိုတဲ့ဒါစာသားလေးတွေထည့်ပေးထားပါတယ်ဒီဘိုင်းတော်တော်ထည့်ပေးထားရလို့ပြောလို့ရတာပေါ့နော်ဆိုတော့ဒီကောင်ကတော့ကျွန်တော်တို့ဒီ2023မှာဒါလုံးဝ high ဖြစ်တဲ့ဖက်နှက်တန်လို့ကျွန်တော်တို့ပြောရပါမယ်။ဘာလို့လဲဆိုတော့ဒီကောင်ကဒီဖက်နှက်ရဲ့ story line ကလည်းတော်တော်ကောင်းတော့ကြိုက်တဲ့သူတွေကလည်းတော်လေးများတယ်။ဒါတော်လေး high ဖြစ်တဲ့ဖက်နှက်ဖြစ်သွားခဲ့ပါတယ်။ဒါကတော့ကျွန်တော်တို့ Supreme Nike SB Dunk လို့ Rammellzee ဖက်ဖြစ်ပါတယ်။ Okay အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်။